Hello, Mekla. By the way, I'm so happy to be here. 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 image လေးတစ်ခုတော့ဖွဲ့လာလေးဖြစ်ပါအောင်ကျွန်တော် create တဲ့နေတစ်ခုရှိတယ်အဲဒီနေကကျွန်တော်တို့ဘယ်လိုလဲဆိုတော့ဒီကျွန်တော်တို့ပထမဆုံးအနေနဲ့ဒီအခုကျွန်တော်ပြလိုက်တဲ့ဒီ website ကိုသွားမယ် servnc.ne/email ကိုကျွန်တော်တို့သွားလိုက်မယ်နော်အခုဒီ website ကိုကျွန်တော်တို့သွားလိုက်မယ်ဒီ website ကိုသွားပြီးတော့အခုမြင်တွေ့နေရတဲ့ image အတိုင်းပဲမင်းအနေနဲ့မြင်တွေ့မှာဖြစ်ပါတယ်အခုလိုမင်းမင်းရဲ့ဒီ website လေးစာကိုရောက်ပြီးတော့မင်းမင်းရဲ့သုံးနေတဲ့ email ကိုထည့်လိုက်ပါเนาะအခုကျွန်တော်သုံးနေတဲ့ email ကိုထည့်လိုက်မယ် min.so.in2050 ပါเนาะဒီမှာဆိုတော့ရွေးချယ်စရာတွေအများကြီးရှိပါတယ်ပေါ့เนาะဟိုဒီမှာသူပြရတဲ့အတိုင်းပဲ gmail ရှိမယ် yahoo hotmail ရှိမယ်Yahoo တို့ပေါ့နော်စတဲ့ဟို email အများအပြားကြီးတို့ဒီမှာကျွန်တော်တို့ရေးလို့ရမယ်နော်မိမိတောင်းတဲ့အမျိုးအစားတစ်ခုခုရေးပလိုက်ပါနော်ဒီနောက်မှာတော့ရေးချက်စံပါမရှိဘူး token တစ်ခုပဲရှိပါတယ်အဲဒါလို့နှက်လိုက်ပြီးတော့ကျွန်တော်တို့ဒီအောက်မှာရှိတဲ့ဒီ generate ဆိုတဲ့ button လေးကိုကျွန်တော်တို့ဟိုနှက်ပေးလိုက်ပါနော်အဲလိုနှက်ပေးလိုက်ပြီးဆိုတော့ကျွန်တော်တို့ရဲ့တောင်း email ကဘယ်လိုထွက်လာမလဲဆိုတော့ missအခုလိုမြင်ရတဲ့တဲ့ min.so.e2050@gmail.com လေးကဒီ image လေးလိုတစ်ခုဖြစ်လာမှာပေါ့နော်အဲ့လိုဖြစ်လာပြီးရင်ကျွန်တော်တို့ကအဲဘယ်လိုလုပ်မလဲဆိုတော့တကယ်လို့ blog တောင်းတဲ့ message တွေအတွက်ဆိုတော့ဒီဟို link ကို copy ကိုတော့မြေ blog မှာထည့်တောင်းလို့လည်းရတယ်ပေါ့နော်ဒါပေမဲ့ဒီဘက်မှာကျွန်တော်ဆက်လက်ပြပြမှာကဘာလဲဆိုတော့ to set this iconပေးမှာ click here ဆိုရရှိတယ်အဲ့ဒါလေးကို click လုပ်ဖို့လိုပါတယ်အဲ့ဒါလေးကို click လုပ်ပဲဆိုရင်မိမိရဲ့ image ဒီမိမိရဲ့ image ဒီ image ဒီဟောပါမိမိဟောပါ computer တက်ကို download ချလိုက်တော့ပေါ့နော် download ချလိုက်တယ်ဆိုရင်တော့ဒီ email address လေးကဒီလို image အခုမြင်တဲ့နေရာတဲ့အတိုင်းပဲ image နေနဲ့မိမိရဲ့ computer တက်မှာရှိနေမှာပေါ့နော်နောက်နောက်ဆိုမိမိ address ခက်ရိုက်တာဖြစ်ဖြစ်ပေါ့နော်မိမိမပေါ်ပြန်ပြီးတော့ထည့်သွင်းလို့ရတော့ဘောเนาะတင်တာပေါ့ကျွန်တော်တို့ဒီမှာဒီ click here ဆိုပြီးတော့ဒီ image ကိုဆစ်လိုက်ရမှာပဲဒီ image ကိုဆစ်ပြီးတော့ကျွန်တော်တို့ blog ပေါ်မှာဘယ်လိုလစ်ပြန်တင်ရမလဲဆိုတော့ကိုကျွန်တော်အခုဆက်လက်ပြပြပြမှာဖြစ်ပါတယ် click here ကိုနှိပ်လိုက်မယ်ဒီဆိုရင်တော့မပေါ်ဒီ image ကတော့ကျွန်တော်ရဲ့ setting မှာရရှိလာမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ blog ကိုဘယ်လိုပြန်တင်မလဲဆိုတော့ကျွန်တော်တို့ဒီ blog ကိုပြန်သွားမယ်blog ပြန်သွားပြီးတော့ကျွန်တော်တို့ပဲသုံးလို့ဆိုတော့ဟိုပါပေါ့ sign in လုပ်လိုက်ပါနော်မိမိရဲ့ blog ကို sign in လုပ်လိုက်ပါတခါတော့တိတိုင်းပြီးသားပါပဲ sign in လုပ်ပြီးတော့ပြန်သွားမယ်ဆိုတော့ design ကိုပါမယ် design သွားပြီးတော့ add as character ကိုနှိပ်မယ် add as character ကိုနှိပ်လိုက်ပြီးမှကျွန်တော်ရွေးချယ်စရာတွေတော့အများရှိတယ်လေအဲ့ဒီရှိတဲ့အထက်မှာကျွန်တော်တို့ဘယ်ကိုဘယ်ဟာကိုယူရမလဲဆိုတော့ဒီ feature ကိုယူလိုက်မယ်နော် feature ကိုယူလိုက်မယ်ဖိချာကိုယူလိုက်ပြီးတော့ဒီမှာဒီဟိုပါ confirm image ပါပေါ်လာမယ်အဲ့ဒီနေရာမှာကျွန်တော်တို့ဒီကိုယ့်ရဲ့ image ဒီကျွန်တော်တို့ computer ထဲမှာယူမှာဖြစ်တဲ့အတွက်ကြောင့်မို့ image from your computer အဲ့ဒီနေရာမှာ choose file ကိုကျွန်တော်တို့နှိပ်လိုက်မယ်နော် okay နှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုရင်တော့ကျွန်တော်တို့ဒီကိုယ့်ရဲ့ email ရှိရောပေါ့နော်ဟိုပါကိုယ့်ရဲ့ဟိုခုန download ယူလာတဲ့ email အဲ့ဘာပေါ့ image လေးရှိတဲ့နေရာကိုသွားမယ်။ဘာပြီးတော့ click လုပ်မယ်။ click လုပ်ပြီးတော့ကျွန်တော်တို့ open ကိုနှိပ်လိုက်ရပါမယ်နော်။ open နှိပ်လိုက်ပြီးဆိုတော့ခုနမြင်တွေ့နေရတဲ့ကျွန်တော်တို့ရဲ့ email image လေးကအခုဒီ confirm image ဘာပေါ်မှာရရှိလာပြီဖြစ်ပါတယ်။အဲ့လိုရရှိလာပြီးတော့ကျွန်တော်တို့ဒီ save button လေးကိုနှိပ်လိုက်ရပါမယ်။အဲ့လိုနှိပ်လိုက်ပြီးတော့ကျွန်တော်တို့ဒီခက်ခဲအောင်မှဒီ feature နည်းနည်းလေးရှင်းနေမယ်အဲ့ဒါဆိုရင်ကျွန်တော်တို့ blog မှာပြန်ပြီးတော့ view လုပ်ကြည့်မယ်ဘယ်လိုပုံလဲဆိုတော့ပေါ့နော်ဆယ်လုံးမယ် view blog နှိပ်မယ်ဆိုရင်အဲဒီမိမိထည့်လိုက်တဲ့မိမိရဲ့ image
di image le ga mi ye blog ma aku lo la bi da twin mi ni ya ma phit ba de ya jaw ma mi ye blog bon go la bi da a le yak ja le mi se de ga mi mi go set de me so yin da mi mi ye email go ji bi da o set de lo ya da ba na di ni di ni pinyan pho do chan de lao ba le no di video clip ne Namini Quella Ship, so that the land of Virgin or Santa Lime. Now by Nivina and Mary Oliver, the general video clip, Cushion Cushion Zioma, a salad de Javi Mapsibare.